မင်္ဂလာပါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံမှာဆက်ရနာရှင်စန့်ကျင်ရေးဆန္ဒပြသူတွေအပေါ်မှာအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့စစ်ကောင်စီကိုနိုင်ငံတကာအတိုင်းအဝိုင်းကဖိအားပေးနေပြီပဲစစ်တပ်ရဲ့အင်အားသုံးပစ်ခတ်တာတွေကတော့ဆက်ပြီးတော့ရှိနေသေးဖြစ်ပါတယ်မနေ့တနင်္ဂနွေနေ့မေလ2ရက်နေ့ကိုကဘာလုံးဆိုင်ရာမြမနွေဦးတော်လှန်ရေးနေ့အဖြစ်သတ်မှတ်ပြီးတော့ပြည်ရင်းပြည်ပမှာပုံစံမျိုးစုံနဲ့ဆန္ဒပြတာမှာဖားကတ်နောင်ချူမန္တလေးနဲ့ဝက်လက်မြို့တွေကဆန္ဒပြတပိတ်တွေကိုစစ်တပ်ကပြစ်ခတ်ဖြိုခွင်းတဲ့အတွက်တနက်ကြီးထိမှန်ပြီးတော့အ ਨੇ ဆုံး10ဦးသေဆုံးခဲ့ပါတယ်နိုင်ငံအနှံ့မြို့တွေမှာတော့ဆေးရနာရှင်ဆန့်ကျင်ရေးလူရထောင်ချီပြီးတော့ဆန္ဒပြကြတဲ့လမ်းလျှောက်တပိတ်တွေစိုက်ခဲ့တပိတ်တွေပြုလုပ်ခဲ့ပါတယ်ရန်ကုန်မြို့ကမာရွတ်လှေတန်းမှာဒီကနေ့မနေ့ပိုင်းလူငယ်တချို့ဥဆောင်နဲ့ပျောက်ကြားတပိတ်ပြုတ်လုပါတယ်အင်းစိန်ရွှေပြည်သားဘိုးတထောင်ပဇွန်းတော်လှိုင်သာယာမြောက်တကုံမြို့နယ်တွေမှာပျောက်ကြားတပိတ်အိမ်တွင်းတပိတ်တွေဆက်ပြီးတော့ပြုတ်လုပါတယ်ပျောက်ကြားတပိတ်တွေဆက်ရှိနေတဲ့ရန်ကုန်မြို့မှာလည်းမင်းညကတံမုံတီးလို့ဆိုတဲ့အကြောင်းပြချက်နဲ့ဘိုးတထောင်မြို့နယ်46လမ်း48လမ်းအနီးတစ်ဝိုက်မှာစစ်ကောင်စီတပ်တွေကချင်းချောက်ပစ်ခတ်တာအပြင်လမ်းပေါ်ကမော်တော်ယာဉ်တွေကိုလည်းဖျက်ဆီးခဲ့တယ်လို့မျက်မြင်တွေကပြောပါတယ်မြန်မာနိုင်ငံမှာ February 1ရက်အာဏာသိမ်းချိန်ကစပြီးစစ်တပ်ကပစ်ခတ်လို့အမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်လူပေါင်း860ကျော်တိုက်ဆုံးခဲ့ပြီးတော့3500ကျော်ဖမ်းဆီးခံထားရတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ရှင်။နိုင်ငံတော်ဝန်မှဆန္ဒပြမှုတွေပုံစံမျိုးစုံနဲ့ဆက်ရှိသလိုမန္တလေးမြို့မှာလည်းဒီကနေ့အာရုံတက်ချိန်ကစပြီးတန်ခါတက်မကတပိတ်တပောင်းစုတပိတ်အင်ဂျင်နီယာတွေရဲ့ဘူးတပိတ်စစ်ကြောင်းအပြင်ဆန္ဒပြသူတွေဟာပုံစံမျိုးစုံနဲ့စုဝေးပြီးတော့ဆန္ဒပြကြပါတယ်ကာယောဂါကြောင့်ပိတ်ထားရတဲ့ကျောင်းတွေကိုပြန်ဖွင့်ဖို့စစ်ကောင်စီကကြေညာထားတဲ့အချိန်မှာစစ်ကြုံပညာရေးအလို့မရှိကြောင်းပြတဲ့တပိတ်တွေလည်းမြို့အတော်များများမှာပုံစံမျိုးစုံနဲ့ပြုလုပ်ကြပါတယ်နေပြည်တော်ကံကောမြိုင်နဲ့ဆလင်းကြီးမြို့တွေမှာစစ်ကြုံပညာရေးအလို့မရှိစာသားတွေကန်ဆောင်ပြီးတော့လမ်းလျှောက်ချီတက်ကြတာကျောင်းဝန်းရှိတွေမှာဆေးရနာရှင်စန့်ကျင်ရေးစာသားတွေကိုစေးညီတွေနဲ့ရေးသားပြီးတော့ထုတ်ဖော်ရတာတွေကိုပြုလုပ်ပါတယ်မနေ့ကပြစ်ခတ်မှုကြောင့်အမျိုးသားတူတည်ဆုံးခဲ့တဲ့ဖားကတ်မြို့မှာတော့ဒီကနေ့မနေ့ပိုင်းမှာလူရာနဲ့ချီပြီးတော့စုဝေးဆန္ဒပြကြပါတယ်ဒါပြင်ဒဝဲပကူညောင်ဦးဘူးတလင်းမင်းဘူးတောင်ငူလွိုက်ကောရွှေဘုံမုံရွာမြကြီးနားမြို့တွေမှာလည်းစိုက်ခဲ့တဲ့ပိတ်လူမဲတဲ့ပိတ်ရွာတွင်းတဲ့ပိတ်နဲ့အိမ်တွင်းတဲ့ပိတ်တွေပြုလုပ်ပြီးတော့ဆေးရနာရှင်ကိုစန့်ကျင်တဲ့အကြောင်းပုံစံမျိုးစုံနဲ့ပြသပါတယ်။ဒါပြင်အမေရိကန်၊ဗြိတိန်၊ကနေဒါအပါအဝင်ကမ္ဘာနိုင်ငံအသီးသီးကမြန်မာတွေလည်းမေလ2ရက်နေ့ကမ္ဘာလုံးဆိုင်ရာမြမနွေဦးတော်လှန်ရေးနေ့ကိုဆန္ဒပြပွဲတွေပြုလုပ်ခဲ့ပါတယ်ရှင်။ကချင်ပြည်နယ်မိုးမောင်းမြို့နယ်မြို့သစ်ကုံလောစီဟတ်ရွာအနီးစစ်ကောင်စီတပ်နဲ့ KIA အကြမ်းမှတိုက်ပွဲတွေဖြစ်ပွားနေတာဒီကနေ့ဆိုရင်10ရက်မြောက်ရှိနေပြီဖြစ်ပါတယ်။လေရင်လာပြစ်သွားပြီးတော့ just လေရင်နဲ့နစင်းတာပြန်လာပြစ်တာပေါ့နော်။ဟောမီးတွေအာဒါပဲကိုပြစ်သွားတော့ဟာ။လေ just ဟာမီးဆွဲသွားရင်လားဘာဖြစ်သွားတော့တို့တို့ just လေရင်ကမီးဖြစ်သွားရော။တမရော်ဘက်ကနေတိုင်းလေချောင်းကပါတိုက်ခိုက်နေရမှာဒီကနေ့မနေ့ပိုင်းမှာတော့ KIA ဘက်ကပြန်ခုခံပြည်ရင်နဲ့စစ်တပ်ရဲ့ဟဲ့ရင်တစည်းကိုထိမှန်ခဲ့တယ်လို့ KIA ပြန်ကြားရေးတာဝန်ခံပုံမူကြီးနော်ဘူးကပြောပါရယ်ဆလောင်ကုန်းတိုက်ပွဲဖြစ်ပွားရာမြို့သစ်ကုံလုံးဒေသဘက်ကိုမနေ့9နာရီလောက်ကတည်းကလေကြောင်းကတိုက်ခိုက်တာလက်နေကြီးနဲ့ပစ်ခတ်တာတွေရှိပေမဲ့လည်းမြေပြင်ကတိုက်ခိုက်တဲ့သတင်းတော့မရသေးကြောင်းပြောပါရယ်လူမှုကွန်ရက်ဆာမျက်နှာတွေမှာဒေါ်ဖုံးရံမြို့အနောက်ဘက်မှာရဟရင်တစည်းထပ်ပြီးတော့ပြတ်ကျတဲ့အကြောင်းသတင်းတွေဖော်ပြကြပေမဲ့ KIA ကတော့ဒါကိုအတိမပြုပါဘူးစစ်တပ်နဲ့ KIA ကြားတိုက်ပွဲတွေဟာဒီကနေ့မှလည်းပြင်းထန်နေပြီးတော့ကုံလောရွာကဘုံကြီးကျောင်းအနီးလက်နဲ့ကြီးကြီးကြတာကြောင့်တန်ခါတပါးပြန်လည်တော်မူပြီးအရက်သားတူသေဆုံးရကြောင်းဒေသခံကဲဆဲရေးဆောင်ရွက်နေသူတူကပြောပါရယ်လက်ရှိကချင်းပြည်နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ 9,000 လောက်ဟာနေရဲစွန့်ခွာထွက်ပြေးနေရတယ်လို့ဒေသရင်းကူညီဆောင်ရွက်နေသူတွေကပြောပါရယ်လက်ရှိဖြစ်ပွားနေတဲ့မိုးမောက်တိုက်ပွဲအခြေအနေကိုတပ်မတော်ဘက်ကသတင်းထုတ်ပြန်တာတော့မရှိပါဘူးရှင်
နိုင်ငံတကာကြားပူးပေါင်းဆောင်ရွက်မှုတွေဒီကနေ့အချိန်လိုအပ်ချက်ဟာဘယ်ခေတ်ဘယ်အခါကမှမကြုံဘူးတဲ့အခြေအနေမျိုးဖြစ်တယ်လို့ဗြိတိန်နိုင်ငံရေးဝန်ကြီးဒေါမီနစ်ဂရက်က G7 ဆက်မှုထိပ်သီးခုနှစ်နိုင်ငံနိုင်ငံရေးဝန်ကြီးတွေနဲ့အစည်းအဝေးအကျိုးမနေ့ကလန်ဒန်မှာပြောဆိုသွားပါတယ်မြန်မာနိုင်ငံအရေးကိစ္စကိုပူးပေါင်းဆောင်ရွက်နေတဲ့အကြောင်းအရာတွေတဲ့တစ်ခုအဖြစ်သူကထည့်သွင်းပြီးတော့ပြောဆိုခဲ့ပါတယ် We want to have a good relationship with the EU. I know from my experience engaging with Vice President Borrell on all the foreign policy issues from Iran to Myanmar. EU နဲ့ UK အကြားကောင်းမွန်တဲ့ဆက်ဆံရေးထားရှိလိုပါကြောင်းEU နိုင်ငံသားမူဝါဒရေးရာအကြီးအကဲ Joseph Borrell နဲ့ဆက်ဆံမှုတဲ့အတွေ့အကြုံအရမြန်မာနိုင်ငံနဲ့ Iran ပေါ်ချမှတ်လိုက်တဲ့ပိတ်ဆို့ဒဏ်ခတ်မှုဆိုင်ရာမူဝါဒကိစ္စတွေအပါအဝင် Global Magnitsky ဥပဒေလို့ခေါ်တဲ့ကမ္ဘာတဝန်းလူမျိုးတုံးတပ်ဖြတ်မှုနှိမ့်ဆက်ညှဉ်းပန်းမှုမတရားဖန်ဆီးအကျဉ်းချရာမှာပါဝင်တဲ့သူတွေကိုပြစ်မှတ်ထားအရေးယူတဲ့ဥပဒေစတဲ့ကိစ္စရပ်တွေနဲ့ Brexit ကိစ္စအစုံမိတ်ဖက်နိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေဟာဘလောက်ရေးပါတယ်ဆိုတာကိုနားလေတဲ့အကြောင်းဗြိတိန်နိုင်ငံခြားရေးဝန်ကြီးဒေါမီနစ်ဂရက်က Writer သတင်းဌာနကိုပြောဆိုသွားတာပါဒီကနေ့ကျင်းပမဲ့ G7 ဆက်မှုထိပ်သီးခုနှစ်နိုင်ငံနိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးဟာလာမယ့်ဇွန်လမှာကျင်းပမဲ့အင်အားကြီး9နိုင်ငံထိပ်သီးစည်းဝေးပွဲမတိုင်ခင်မှာအကြိုပြင်ဆင်တာဖြစ်ပါတယ်ဒီစည်းဝေးကို American နိုင်ငံခြားရေးဝန်ကြီး Anthony Blinken လည်းတက်ရောက်မှာပါရုရှားရဲ့စိုက်ဘာလုံခြုံရေးချိန်ချောက်မှုတရုတ်ရဲ့ဩဇာလွှမ်းမိုးလာတဲ့ကိစ္စတွေနဲ့အားပြိုင်လာတဲ့အရေးတွေကိုဆွေးနွေးဖို့ရှိပြီးတော့သတင်းပတ်ကုန်မှဝန်ကြီးဘလင်ကန်ယူကရိန်းကိုတွားရောက်ဖို့လဲစီစဉ်ထားပါတယ်ရှင်မြန်မာနိုင်ငံမှာ February 1ရက်နေ့စစ်တပ်ကအနာသိမ့်ပြီးတဲ့နောက်ပိုင်းမှာစာနယ်ဇင်းသမား80ကျော်ဖမ်းဆီးခံရပြီးတဝက်ကျော်လောက်ကအခုထိထိန်းသိမ်းခံနေရတဲ့အကြောင်းဒီကနေ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နဲ့အထိမ့်မှတ်မြန်မာနိုင်ငံအတွင်းကတန်တမန်အဖွဲ့အစည်း18ဖွဲ့ကပူးရဲကြေညာချက်ထုတ်ပြန်ပါတယ်။ဖန်ဆီးခံထားရတဲ့သတင်းတောက်တွေမီဒီယာဝန်ထမ်းတွေကိုချက်ချင်းလွှတ်ပေးဖို့သတင်းအချက်အလက်နဲ့ဆက်သွယ်ရေးလွတ်လပ်ခွင့်ပြိုးထောင်မှုနဲ့အင်တာနက်ပိတ်ဆို့မှုတွေအားလုံးရပ်ဆိုင်းဖို့တန်တမန်အဖွဲ့အစည်းတွေကတောင်းဆိုထားပါတယ်။မြန်မာနိုင်ငံအတွင်းကစာနယ်ဇင်းသမားတွေမီဒီယာဝန်ထမ်းတွေဟာပြစ်မှတ်ထားဖိနှိပ်ခံရမှုတွေရှိတဲ့ကြားကပဲတိကျတေချာတဲ့အချက်လက်တွေကိုလက်လန်းမိနိုင်အောင်ကြိုးပမ်းဆောင်ရွက်နေတာကြောင့်တရားထုတ်မှုကိုချီးကျူးဂုဏ်ပြုတဲ့အကြောင်းလဲတန်တမန်အဖွဲ့အစည်းတွေရဲ့ကြေညာချက်မှာပါရှိပါတယ်။မြန်မာနိုင်ငံအတွင်းလွတ်လပ်တဲ့အဓိကပုံနှိပ်မီဒီယာတွေလုပ်ငန်းလည်ပတ်နိုင်ခြင်းမရှိတဲ့အကြောင်းမီဒီယာလုပ်ငန်းတချို့ပိတ်ပင်ခံရတာလုပ်ငန်းလိုင်စင်တွေဖျက်သိမ်းခံရတာရပ်ဆိုင်းမှုဖိအားပေးခံနေရတာတွေကိုလည်းကြေညာချက်မှာထည့်သွင်းထားပါတယ်။American ပြည်ထောင်စုကနေဒါ Australia UK နဲ့ဥရောပနိုင်ငံတွေကတန်တမန်အဖွဲ့အစည်းတွေကပူးပေါင်းကြေညာချက်ထုတ်ပြန်တာပါမီဒီယာလွတ်လပ်ခွင့်ရဒီမိုကရေစီကျင့်သုံးတဲ့လူမှုအသိုက်အဝန်းရဲ့အခြေခံဥပဒေဖြစ်တဲ့အကြောင်းနဲ့အကျွမ်းမဲ့ထိမ့်သိမ်းဆောင်ရှောက်ဖို့လိုအပ်တဲ့အကြောင်းကိုအဓိကထားရေးသားဖော်ပြထားပါတယ်ကရီးယန်ဘာသာဝင်တွေအတွက်မဲတော်မာရီယာကိုအထူးပြုပူဇော်တဲ့မီလာမှာမြန်မာနိုင်ငံငင်းငင်းရင်းနဲ့ပြန်လည်တင့်မြတ်ရေးအတွက်ဆုတောင်းမေတ္တာပို့တာဖို့ပိုယဟန်မင်းကြီးဖရန်စစ်ကတနင်္ဂနွေနေ့ဆုတောင်းပွဲမှာထည့်သွင်းပန်ကြားသွားခဲ့ပါတယ်။ Quella della Chiesa Birmana che invita a pregare per la pace riservando per il Myanmar una ဒီလအတွင်းမြန်မာနိုင်ငံမှာတာဝန်ရှိသူတွေရဲ့နှလုံးသားတွေမှာကောင်းဝင်မုံကမဲတော်မာရီယာရဲ့မေတ္တာကင်းဝတ်ပြီးသူတို့ကိုနားချနိုင်အောင်ဆုတောင်းမေတ္တာပို့ချဖို့နဲ့ဒါမှပြန်လည်တင့်မြတ်ရင်းနဲ့ငြိမ်းချမ်းရေးအတွက်ရှောက်လန်းရဲတဲ့တတ္တိတွေသူတို့ပိုင်ဆိုင်လာကြမှာပါလို့ပိုယဟန်မင်းကြီးကမိန့်ကြားသွားပါတယ်မြန်မာနိုင်ငံကခရီးယန်ဘုရားကျောင်းရဲ့ပန်ကြားချက်အရာအခုလိုမြမအရေးထည့်သွင်းဆုတောင်းဖို့ဖြစ်လာတာလို့ပိုယဟန်မင်းကြီးကမိန့်ပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာအာဏာသိမ်းမှုဆန့်ကျင်တဲ့ဆန္ဒပြသူတွေကိုလုံခြုံရေးတပ်ဖွဲ့တွေသွေးထွက်တန်ယူနှိမ်နှင်းခဲ့တဲ့အချိန်ကစပြီးတော့အကြမ်းဖက်လုပ်ရက်တွေကိုရပ်ဆိုင်းဖို့နဲ့တွေးဆုံဆွေးနွေးညှိနှိုင်းဖို့ပိုယဟန်မင်းကြီးကထပ်တလဲလဲပန်ကြားခဲ့ပါတယ်။ပြီးခဲ့တဲ့လကလည်းမြန်မာပြည်ကလမ်းတွေပေါ်ဒူးထောက်ပြီးအကြမ်းဖက်နေတာတွေရပ်ပါလို့တောင်မြစ်တာရက်ခံခြင်းနဲ့အကြောင်းပိုယဟန်မင်းကြီးဖရန်စစ်စ်ကမိန့်ကြားခဲ့ပါတယ်ရှင်။အိန္ဒိယနိုင်ငံမှာနေ့စဉ်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေတိတ်နဲ့ချီပြီးတော့တိုးလာတဲ့ထံကိုအလူးလဲခံနေရတဲ့တစ်ချိန်ထဲမှာပဲဝန်ကြီးချုပ်မိုဒီဟာယောဂထိန်းချုပ်ရေးကိုအဓိကအာရုံမစိုက်ပဲရွေးကောက်ပွဲအနိုင်ရရေးကိုဦးစားပေးတယ်ဆိုပြီးတော့ဝေဖန်ခံနေရပါတယ်။ယောဂကုသမှုပြင်းထန်နေတဲ့အချိန်မှာအိန္ဒိယဗဟုရွေးကောက်ပွဲကော်မရှင်ရဲ့ကိုဗစ်စီးမင်းကင်တွင်မှုဟာယောဒီယော်ရဲ့နိုင်လွန်ပြီးတော့နိုင်ငံရေးပါတီတွေလူတွေအစုလိုက်အပြုံလိုက်စုဝေးချီတက်တာမဲယုံတွေမှာလူတွေမခွာဘဲနဲ့တန်းစီမဲပေးတာတွေလုပ်နေတယ်လို့အကဲခတ်တချို့နဲ့နိုင်ငံရေးအတိုက်ခံတွေကပြစ်တင်ဝေဖန်ကြပါတယ်။
ကိုဗစ် -19 ရောဂါကူးစက်မှုတွေအကြီးအကျယ်ကျုံနေရတဲ့အချိန်အနောက်ဘန်ဂေါပြည်နယ်မှာကျင်းပတဲ့ရွေးကောက်ပွဲမှာလက်ရှိပြည်နယ်ဝန်ကြီးချုပ်မမထာဘနာဂျီရဲ့ TMC ပါတီကအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီရဲ့အာဏာရ BJP ပါတီကိုအနံ့ရသွားပါတယ်။နိုင်ငံရေးအရာရွေးကောက်ပွဲတွေကိုအဓိကထားနေတဲ့တစ်ချိန်ထဲမှာကိုဗစ်ကူးစက်မှုနှုန်းဆက်လက်မြင့်မားနေတယ်လို့သိဆုံးမှုလည်းတိုးလာနေပါတယ်။တနင်္ဂနွေနေ့တရက်ထဲမှာပဲကူးစက်မှုပေါင်းဟာ 39,000 ကျော်ရှိပြီးတော့24နာရီအတွင်းကိုဗစ်ကြောင့်သေဆုံးသူ 3,800 နီးပါးရှိပါတယ်။အခုလိုအိန္ဒိယမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုနှုန်းမြင့်တက်နေတာကြောင့်အင်္ဂါနေ့ကစပြီးတော့အိန္ဒိယကနေအမေရိကန်ကိုလာရောက်တဲ့သူတွေကိုဝင်ခွင့်ကန့်သတ်တားမြစ်သွားဖို့အမေရိကန်ကလည်းအတည်ပြုသတ်မှတ်ထားပါတယ်။လူဦးရေသန်း 1,300 ကျော်ရှိတဲ့အိန္ဒိယနိုင်ငံမှာကိုဗစ်ကာကွယ်ဆွေးထုတ်ပြီးတဲ့သူဟာ200ခန့်နှုန်းသာရှိပါတယ်။အမေရိကန်ပြည်ထောင်စုပြည်ရင်ကူးစက်မှုနှုန်းဒုတိယအများဆုံးဖြစ်ပြီးဆေးရုံတွေမှာအောက်ဆီဂျင်တွေပြတ်တောက်နေပြီးတော့လူနာကထင်တွေလည်းမလုံလောက်တာကြောင့်နိုင်ငံတကာကဝိုင်းပြီးတော့အကူအညီပေးနေရပါတယ်ရှင်။ထိုင်းနိုင်ငံမှာတော့ဒီကနေ့ကိုရိုနာဗိုင်းရပ်စ်ကူးစက်တဲ့သူ2041ယောက်ရှိတဲ့အကြောင်းကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။24နာရီအတွင်းမှာသေဆုံးသူဟာ31ယောက်ရှိပြီးဒါဟာကာယောဂါကူးစက်မှုတွေဖြစ်ပွားခဲ့ချိန်နောက်ပိုင်းမှာသေဆုံးမှုအများဆုံးပမာဏလည်းဖြစ်ပါတယ်။ကယောဂါကာလအစောပိုင်းကတည်းကထိုင်းမှာယောဂါထိန်းချုပ်ရေးအသွာအလာပိတ်ပင်ခဲ့တယ်လို့နေဆက်ဖြတ်ကျော်မှုတွေကိုလည်းတင်းတင်းကြပ်ကြပ်ထိန်းချုပ်ထားခဲ့ပါတယ်။ဒါပေမဲ့အခုကယောဂါတတိယလှိုင်းမှာတော့ကိုရိုနာဗိုင်းရပ်စ်မျိုးဗီဇကွဲကူးစက်မှုနဲ့ကြုံနေရတာဖြစ်ပါတယ်။ထိုင်းမှာဒီကနေ့အထိယောဂါကူးစက်ထားသူဟာ9,100ကျော်ရှိပြီးသေဆုံးသူစုစုပေါင်း280ကျော်ရှိပါတယ်။အခုထိနိုင်ငံတွင်းဆေးဘက်ဆိုင်ရာဝန်ထမ်းတွေနဲ့ယောဂကုဆက်နိုင်ခြေရှိသူအများစုအပါအဝင်လူပေါင်း1,500,000ကျော်ကိုကာကွယ်ဆေးထိုးထားပေးပြီးဖြစ်ပါတယ်။ကာကွယ်ဆေးထိုးဖို့စီရင်ပေးသွင်းမှုတွေကိုဒီသတင်းဘက်ကစပြီးတော့လက်ခံနေပြီးနိုင်ငံတွင်းမှာထုတ်လုပ်သွားမယ့် AstraZeneca ကာကွယ်ဆေးနဲ့ဇွန်လမှာကာကွယ်ဆေးအမြောက်အများထိုးပေးသွားဖို့စီစဉ်ထားပါတယ်။ထိုင်းနိုင်ငံမှာအစိုးရစန့်ကျင်သူတွေနဲ့ဒီမိုကရေစီရေးတောင်းဆိုဆန္ဒပြသူတွေယာနေ့ချီပြီးတော့မနေ့ကဘန်ကောက်တရားရုံးကိုစေးနီတွေခရမ်းကျင်သီးတွေကြက်ဥတွေနဲ့ပစ်ပေါက်ပြီးဖမ်းဆီးထားသူတွေကိုလွတ်ပေးဖို့တောင်းဆိုကြပါတယ်အစာငတ်ခံဆန္ဒပြရင်စေးရုံတင်ထားရတဲ့ဖမ်းဆီးခံကြောင်းသားတဦးဖြစ်တဲ့ Penguin လို့လူသိများတဲ့ Parit Chiwarak နဲ့တခြားနိုင်ငံရေးမှုနဲ့ဖမ်းဆီးခံထားရတဲ့သူတွေကိုလွတ်ပေးဖို့သူတို့ကတောင်းဆိုကြတာပါချီဝရခာဘရင်တော်ဝင်မိသားစုကိုအကြီးညိုပြက်အောင်လုပ်မှုနဲ့အေးအေးယူခံထားရပြီးအမခံပေးဖို့တောင်းဆိုရာကိုလည်းအကြိမ်ကြိမ်ညှင်းပယ်ခံထားရပါတယ်။သူဟာအာနာသိန်းထိုင်းဝန်ကြီးချုပ်ပရယုတ်ချန်နိုချာအစိုးရကိုစန့်ကျင်တာဘရင်စနစ်ကိုပြုပြင်ပြောင်းလဲပေးဖို့တောင်းဆိုရာတွေကြောင့်ပြစ်မှုတရားစင်ကြုံနဲ့တရားစွဲခံထားရတဲ့အကြောင်းသာလည်းဖြစ်ပါတယ်။ထိုင်းနိုင်ငံမှာတရားမျှတမှုကင်းမဲ့နေတာကိုဒီကနေ့တရားရုံးရှိမှလာပြီးတော့ပြသတာလို့ဆန္ဒပြသူတဦးကပြောပါတယ်။မနေ့ကဆန္ဒပြသူတွေထဲမှာအာမခံမရပဲသတင်းပတ်အတော်ကြာအကျဉ်းထောင်နဲ့ဖန်ဆီးခံနေရတဲ့ထိုင်းဒီမိုကရေစီအရေးဆန္ဒပြလှုပ်ရှားသူတွေရဲ့မိခင်တွေလည်းပါဝင်ပါတယ်။ဆန္ဒပြလူငယ်အတော်များများကိုပုံမှန်112လို့လူသိများတဲ့ထိုင်းပြည်ရင်တော်ဝင်မိသားစုကိုအကြီးညိုပြက်စီမှုနဲ့တရားစွဲခံထားရပြီးပြစ်မှုထင်ရှားတယ်လို့ဆုံးဖြတ်ခဲ့ရင်ထောင်ဒဏ်3နှစ်ကနေ15နှစ်အထိကြာခံရမှာဖြစ်ပါတယ်။ဗြိတိန်နိုင်ငံမန်ချက်စတာမြို့မှာတနင်္ဂနွေနေ့ကဘောလုံးပရိသတ်တွေဆန္ဒပြခဲ့တဲ့အတွေ့မန်ချက်စတာယူနိုက်တက်နဲ့လီဗာပူးတို့ရဲ့ဘောလုံးပွဲကိုရွှေ့ဆိုင်းလိုက်ရပါတယ်။မန်ချက်စတာယူနိုက်တက်ပရိသတ်တချို့ဟာလီဗာပူးနဲ့ပွဲမတိုင်ခင်မှာ Old Trafford ကွင်းထဲကိုအတင်းဝင်ရောက်ပြီးတော့အတင်းပိုင်ရှင်ဂလီဇာမိသားစုကိုဆန္ဒပြခဲ့တဲ့အတွေ့ပွဲကိုရွှေ့ဆိုင်းလိုက်ရတာပါ။ပြီးခဲ့တဲ့သတင်းပတ်တွေကမန်ယူအပါအဝင်အင်္ဂလန်ကနာမည်ကြီးအသင်း6တင်းကဥရောပစူပါလိပြိုင်ပွဲကိုဝင်မိုးလုပ်ခဲ့တာကြောင့်ပရိသတ်တွေရဲ့ကံကွယ်ဆန္ဒပြတာတွေနဲ့ကြုံခဲ့ရပါတယ်။အသင်း6တင်းစလုံးနောက်ပိုင်းမှာပြန်နှုတ်ထွက်ခဲ့ပေမဲ့ပရိသတ်တွေကတော့ဆက်ပြီးတော့ဆန္ဒပြကြသလိုမန်ယူပရိသတ်တချို့ကအသင်းပိုင်ရှင်ဂလီဇာမိသားစုကိုဆန္ဒပြတာပါ။မန်ယူအမခံပရိသတ်တွေဟာမနေ့အစောပိုင်းကတည်းကအသင်းတဲခိုတဲ့လော်ရီဟိုတယ်ရှိနေ Old Trafford ကွင်းအပြင်ဘက်တွေမှာဆန္ဒပြပြီးနောက်ပိုင်းမှာပရိသတ်200လောက်ဟာကွင်းထဲကိုအတင်းဝင်ရောက်ပြီးတော့ဆန္ဒပြတာတွေဖြစ်လာတာကြောင့်နှစ်သင်းစလုံးကတာဝန်ရှိသူတွေအပါအဝင်ဗြိတိန်ရဲတပ်ဖွဲ့နဲ့ Premier League တာဝန်ရှိသူတွေကပွဲကိုရှေ့ဆိုင်မှုဆုံးဖြတ်လိုက်ပါတယ်ကိုယ်အပြင်ဘက်မှာဆန္ဒပြတဲ့သူတွေနဲ့ရဲတပ်ဖွဲ့တွေကြားမှာရုံရင်ဆက်ခတ်ဖြစ်တာကြောင့်ရဲတပ်ဖွဲ့ဝင်နှစ်ဦးဒဏ်ရာရခဲ့တယ်လို့ဗြိတိန်ရဲတပ်ဖွဲ့ကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေမှာလည်း Arsenal, Liverpool, Chelsea ပရိသတ်တွေဆန္ဒပြတာရှိပေမဲ့ Man U နဲ့ Liverpool ပွဲကတော့ပရိသတ်ဆန္ဒပြတာကြောင့်ပထမဆုံးရွှေ့ဆိုင်လိုက်ရတဲ့ပွဲဖြစ်ပါတယ်ရှင်။
ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့သတင်းပတ်တွင်မှပဲအမေရိကန်သမ္မတဂျိုးဘိုင်ဒန်သမ္မတတာဝန်ယူခဲ့တာရက်တရာပြည့်ပါတယ်။သမ္မတဘိုင်ဒန်တာဝန်ယူပြီးတဲ့နောက်ပိုင်းမှာအမေရိကန်ပြည်ထောင်စုနဲ့ဆက်ဆံရေးပြောင်းလဲလာတာကိုဥရောပမဟာမိတ်နိုင်ငံတွေကအသိမှတ်ပြုကြပါတယ်။အမေရိကန်ပြည်ထောင်စုအပေါ်ဥရောပနိုင်ငံတွေရဲ့အမြင်ဟန်ရီရစ်ဂျ်ဝဲလ်သတင်းပေးပို့ထားတာကိုကိုငင်းချန်းကပြောပြပေးပါမယ်ရှင်။ဗီဒီယိုကနေဆက်သွယ်စကားပြောတာတောင်မှအတ္တလန္တိတ်သမုဒ္ဒရာတစ်ဖက်တစ်ချက်နိုင်ငံတွေအကြားလေတံပြောင်းသွားတာကသိတာပါတယ်ဂျိုးဘိုင်ဒန်သမ္မတဖြစ်လာပြီးနောက်ပိုင်းမဟာမိတ်နိုင်ငံတွေအကြားအပြောင်းလဲကြီးပြောင်းလဲခဲ့ပါပြီဥရောပကလည်းဒါကိုနှွေးထွေးစာကြိုးဆိုပါတယ်လို့လေးလာသူလက်စလီဗင်ဂျာမူရီကပြောပါတယ် He wants to work in concert with America's allies and partners သူကအမေရိကန်မဟာမိတ်တွေမိတ်ဆွေတွေနဲ့အတူလက်တွဲလှုပ်ဆောင်ချင်တာပါအထူးသဖြင့်ဥရောပကသူတွေပါဒါဟာလုံးဝအရေးကြီးတယ်လို့ကျွန်မထင်ပါတယ်သမ္မတဘိုင်ဒန်အနေနဲ့နိုင်ငံစုံပါဝင်တဲ့အဖွဲ့တွေရဲ့ချက်ချင်းပြန်ဝင်တာ၊ကျန်းမာရေးနဲ့ယာတိဥရုဆိုင်ရာကိစ္စတွေမှာအမေရိကန်ရဲ့တန်ဋိဌာန်ခိုင်မာမှုကိုပြရခဲ့တာပါ။အမေရိကန်ဟာကမ္ဘာ့ကျန်းမာရေးအဖွဲ့နဲ့ပဲရစ်ယာတိဥရုဆိုင်ရာသဘောတူညီချက်ထဲပြန်ဝင်ခဲ့ပါတယ်။ဘရက်ဆဲကိုအမေရိကန်နိုင်ငံသားဝင်ကြီးနှစ်ကြိမ်သွားရောက်ခဲ့ပြီးဥရောပတမကနဲ့နေတိုးအဖွဲ့ရဲ့အရေးပါမှုကိုထောက်ပြခဲ့ပါတယ်။ဥရောပကတန်တမန်ရေးရာအောင်မြင်မှုလို့မြင်တဲ့2015ခုနှစ်အီရန်နျူကလ িয়ার သဘောတူညီချက်ကိုအသက်ပြန်သွင်းတဲ့ဆွေးနွေးဝိုင်းတွေမှာလည်းအမေရိကန်ပြန်ပါလာခဲ့ပါတယ်။ဒီသဘောတူညီချက်ကအားနည်းချက်တွေအများကြီးရှိတယ်လို့ပြောဆိုပြီးအရင်ထရမ့်အစိုးရကနှုတ်ထွက်ထားတာပါ။အမေရိကန်ပြန်ပတ်ရုရှားကိုလည်းဆက်ဆံမှုအသည့်အဖြစ်ရုရှားသမ္မတဗလာဒီမီယာပူတင်ကိုလူသက်သမားအဖြစ်သမ္မတဘိုင်ဒန်ကတုံ့နှုံပြောဆိုပြီးပိတ်ဆို့တန်ခတ်မှုနှစ်ခုထပ်လုပ်ခဲ့ပါတယ်။လေးလာသူဘာဗာရှရီကော့ဖ်က The new sanctions were kind ofအခုဒေတာချရဲပိတ်ဆို့မှုအစ်တွေကယင်ဒေါ်လန်ထရန့်ဆိုရလင်းနစ်တောင်းချခဲ့တဲ့ပိတ်ဆို့မှုတွေတဲ့ပြင်းထန်ပါလေရုရှားကလည်းဒါကိုသိပါလေရုရှားကဒါကိုဒေါသထွက်ပါလေဘာလို့ဖြစ်ကုန်တယ်လဲဆိုတာရုရှားစုကလည်းနားမလည်ပါဘူးတစ်ချိန်တည်းမှာပဲရုရှားကလည်းဘိုင်ဒန်အစိုးရကိုစမ်းသတ်တဲ့အနေနဲ့ယူကရိန်းနယ်စပ်နားကိုစစ်သားတသိန်းဆေလွတ်ခဲ့ပါတယ်လေးလာသူလယ်ရီစပါတိုက He knows that inevitably သမရယာရုစာပိုင်းမှာရုရှားနဲ့တရုတ်လိုနိုင်ငံတွေကစမ်းသတ်တဲ့အနေနဲ့အကြအတဲတွေထိတ်တက်ရင်ဆိုင်မှုတွေလုပ်မယ်ဆိုတာသမ္မတဘိုင်ဒန်ကသိပါတယ်ဘိုင်ဒန်အနေနဲ့ဒါတွေကိုကြိုတွက်ထားပြီးတော့တခြားအင်အားကြီးနိုင်ငံတွေမလုပ်ခင်အကွက်တွေကိုကြိုရွှေ့ထားမယ်လို့ကျွန်တော်ထင်ပါတယ်အမေရိကန်မှာခေါင်းဆောင်အစ်တက်ပြီဆိုတာသတင်းစကားပေးတာမျိုးပါသမ္မတဘိုင်ဒန်လက်ထက်မှာအမေရိကန်နဲ့ဆက်ဆံရေးယိုယွင်းသွားတယ်လို့ရုရှားနိုင်ငံမော်စကိုမြို့ကန်တွေကမြင်ပါတယ်ကျွန်တော်သူ့ကိုမကြိုက်ပါဘူးရုရှားနဲ့ဆက်ဆံရေးမှာသူကရန်လိုတယ်လို့မြင်တဲ့အကြောင်းပြောသွားတာပါရုရှားကိုအကောင်းမမြင်ဘူးဆိုတာကျွန်တော်သိပါတယ်ဒါကတော့ကျွန်တော်သိတဲ့ကိစ္စပါလို့ပြောသွားတာပါတရုတ်နဲ့ဆိုရင်လည်းရှင်ချမ်းပြည်နယ်ကဝီဂါလူမျိုးတွေအပေါ်လူမျိုးတုံးအောင်လုပ်နေတယ်လို့ဘိုင်ဒန်အစိုးရကဆွဆွဲထားပါတယ်တရုတ်ကတော့ဒါကိုညှင်းဆိုပါတယ်ပထမကမ္ဘာစစ်တုန်းကတူရကီကအာမေးနီးယန်တပ်တန်းလောက်ကိုတတ်ခဲ့တဲ့ကိစ္စကိုလည်းလူမျိုးတုံးတပ်ဖြတ်မှုအဖြစ်လက်တလောအတွင်းမှာပဲအမေရိကန်သမ္မတကအသိမှတ်ပြုခဲ့ပါတယ် It's a consequential decision it won't make it easy ဒါကအကျိုးဆက်များတဲ့ဆုံးဖြတ်ချက်ပါအာမေးနီးယားကိစ္စကြောင့်တူရကီနဲ့ဆက်ဆံရေးမပြေဖြစ်နိုင်တယ်လို့ရှင်ချမ်းကိစ္စကြောင့်တရုတ်နဲ့လည်းပြည်လည်မှာမဟုတ်ပါဘူးဘိုင်ဒန်အစိုးရအတွက်ရောကမ္ဘာအတွက်ပါအရေးကြီးတဲ့ပူးပေါင်းဆောင်ရွက်မှုတွေလုပ်နိုင်ဖို့လိုပါတယ်ဒါကြောင့်ဒါဟာရှုပ်ထွေးပါတယ်နောက်တစ်ခုစဉ်းစားရင်လည်းကျွန်တော်မြင်ကျင်တဲ့ကိစ္စတစ်ခုဖြစ်တဲ့ဘာနဲ့အလဲအလှယ်လုပ်မလဲဆိုတဲ့ကိစ္စမျိုးတွေဖြစ်လာနိုင်ပါ रे အခုလောလောဆယ်မှာတော့သမ္မတဘိုင်ဒန်အစိုးရအနေနဲ့ဥရောပမဟာမိတ်တွေနဲ့နိုင်ငံရေးတာတာရာရာရှိနေပါ रे ခင်ဗျာအာဖဂန်နစ္စတန်မှာနှစ်ပေါင်း20ကြာတပ်ဖြတ်ထားခဲ့တဲ့အမေရိကန်တပ်ဖွဲ့တွေနောက်ဆုံးတော့အာဖဂန်ကနေစတင်ထွက်ခွာနေပါပြီနှစ်နိုင်ငံစီရေးပူးပေါင်းမှုလမ်းခွဲခြင်းအကြောင်းကိုတော့ VOA ကြည်တန်းတန်တမန်ရေးရာသတင်းတောက်စင်ဒီစင်းရဲ့သတင်းလွှာကိုမခွန်ညူကပြောပြပေးပါမယ်ရှင်။အာဖဂန်ကအမေရိကန်စစ်သည်တွေဟာစစ်လက်နက်တွေအထုပ်ပိုးတွေတင်စီပြီးအာဖဂန်ကနေစတင်ထွက်ခွာနေပြီဖြစ်ကြောင်းပန်တဂွန်စစ်ဖက်ဆိုင်ရာအရာရှိတွေကပြောပါတယ်။အာဖဂန်မှာလုံခြုံရေးအခြေအနေအမှန်တကယ်စိုးရိမ်စရာဖြစ်တာကိုအတိအမှတ်ပြုပေမဲ့အမေရိကန်စစ်သည်တွေအာဖဂန်ထဲမှာအကန့်အသတ်မရှိနေသွားဖို့တော့မဖြစ်နိုင်ဘူးလို့သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။ Great the terrorist threat of Al Qaeda in Afghanistan. And after 20 years of တို့ကအာဖဂန်နစ္စတန်နိုင်ငံထဲမှာ Al Qaeda ရဲ့အကြမ်းဖက်မှုအန္တရာယ်ကိုရှော့ချပေးခဲ့ပြီးပါပြီ။ရရင်မှု
စွန့်လွန်စွန့်စားမှုတွေနဲ့နှစ်ပေါင်း20ကြာအောင်ပေးဆက်ခဲ့ပြီးတဲ့နောက်ဒီစစ်တီတော်တွေအင်ပြန်ချင်းရောက်လာပါပြီ။အာဖဂန်နစ္စတန်နိုင်ငံကိုအမေရိကန်ကဆက်ပြီးကူညီနေမှာဖြစ်တဲ့အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကလည်းထပ်လောင်းတည်ပြပါတယ်။And that's important for the reason I was just discussing. Afghanistan မှာကျွန်တော်တို့တန်ယုံကိုကာကွယ်ပေးဖို့တပ်ဖွဲ့နည်းနည်းလောက်ပဲကြံပါလိမ့်မယ်။ဒါကအရေးကြီးတဲ့ကိစ္စဖြစ်လို့ဆွေးနွေးခဲ့ရလဲဖြစ်ပါတယ်။နှစ်ပေါင်း20ကြာစစ်ပတ်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေပြန်ရုပ်လိုက်တယ်ဆိုပေမဲ့လည်းကျွန်တော်တို့ရဲ့တန်ယုံကတဆင့်ကျွန်တော်တို့ရဲ့တန်လမဏီအဖာဝင်အရသာကိုယ်စားလှယ်တွေကနေတဆင့်နိုင်ငံဆက်ဆံရေးကဆက်ပြီးတော့ရှိနေဦးမှာပါ။အခုလိုအမေရိကန်တပ်ဖွဲ့တွေရုတ်သိမ်းမှုဟာ1983ခုနှစ်ကဗီယက်နမ်စစ်ပွဲကနေနောက်ဆုံးပိတ်အမေရိကန်တပ်တွေပြန်ရုတ်သွားတဲ့အခိုက်အတန့်ကိုသတိရစရာဖြစ်လာတယ်လို့လေ့လာသူတချို့ကပြောပါတယ် I think there must be many Afghans particularly Afghans အမေရိကန်ပြည်ထောင်စုကတော့ဆုံးဖြတ်ချက်အခိုက်အမာချထားခဲ့ပြီးမှအခုတော့အဆက်အသွယ်ဖြတ်ပြီးပြေးပြီးလို့ကာဘူးမြို့မှာနေသူတွေနောက်ကာဘူးမှာလုပ်ငန်းခွင်အသီးသီးမှာအလုပ်လုပ်နေကြတဲ့အမျိုးသမီးတွေနောက်တော့တခြားသူတွေလည်းရှိအောင်မှာပေါ့သူတို့ကတော့ထင်နေကြမှာပဲဒီချင်းဟာအမေရိကန်နိုင်ငံသားရင်မူဝါဒအတွက်ဗီယက်နမ်ကထွက်ခွာခြင်းတော့ကလိုပဲအတော်လေးအခက်ကြုံရတဲ့အခိုက်အတန့်ပါပဲအာဖဂန်နစ္စတန်မှာဒီမိုကရေစီပွင့်လင်းလာဖို့အကူအညီပေးရမှာမအောင်မမြင်ဖြစ်ခဲ့တာတွေအတွက်အပြစ်ဖို့တာတွေအတော်များများရှိကြတယ်လို့ကျွမ်းကျင်သူတွေကထောက်ပြကြပါတယ် This is a long and significant investment that has not paid off but others in the region have also ဒါကပြန်မရနိုင်တဲ့ရေရှည်ရင်းနှီးမြှုပ်နှံမှုပါဒီသားတွေကချားလူတွေကလည်းအာဖဂန်ငြိမ်းချမ်းရေးအတွက်လုံနိုင်ကြတာမှမဟုတ်တာအဲ့ဒီအစားသူတို့ကအမျိုးမျိုးဝင်ကစားကြသည်တိုင်းပြည်တည်ငြိမ်မှုရအောင်လို့အာဖဂန်ခေါင်းဆောင်တွေကိုယ်တိုင်ကလည်းတစ်ဖက်နဲ့တစ်ဖက်ငြိမ်းချမ်းချမ်းဆွေးနွေးတာညီညွတ်ညွတ်လို့ဆောင်တာတွေမရှိမတွေ့ခဲ့ရပါဘူးနိုင်ငံခြားတပ်တွေရုတ်သိမ်းသွားရင်တာလီဘန်တွေပြန်အားကောင်းလာမှာကိုကြောက်ရွံ့နေကြရကြောင်းနဲ့သူတို့အနေနဲ့ခက်ခက်ခဲခဲရထားတဲ့အခွင့်အရေးတွေဆက်ပြီးရှိနေစေဖို့တိုက်ပွဲဝင်သွားရအောင်မယ်လို့အာဖဂန်အမျိုးသမီးတော်တော်များများကပြောကြပါတယ်1990ခုနှစ်နှောင်းပိုင်းတာလီဘန်တွေကြီးစိုးခဲ့ချိန်တုန်းကအမျိုးသမီးတွေဟာကြောင်းတက်တာအိမ်ပြင်ပမှာအလုပ်ထွက်လုပ်ကြတာပါဝင်လူမြင်ကွင်းတွေမှာသွာလာလှုပ်ရှားမှုတွေကိုလည်းကန့်သတ်ပိတ်ပင်ခံခဲ့ကြရတာပါဒါတွေမှာကအိမ်ထောင်ရေးဖောက်ပြန်မှုဆွဲချက်နဲ့တပ်ဖြတ်တာကိုလည်းခံခဲ့ကြရတာဖြစ်ပါတယ်ရှင်အာဖဂန်မှာရှိတဲ့အမေရိကန်တပ်ဖွဲ့တွေကိုဒီနှစ်ထဲမှာပြန်ရုပ်သိမ်းပြီးတဲ့အခါတာလီဘန်တွေကနိုင်ငံရင်းချင်းချောက်မှုတွေပြန်ပြီးတော့လှုပ်လာနိုင်တာကြောင့်လွန်ခဲ့တဲ့နှစ်20အတွင်းခက်ခက်ခဲခဲကြိုးပမ်းခဲ့တဲ့အခြေအနေတချို့ပြောင်းလဲသွားမှာကိုစိုးရိမ်နေလို့အာဖဂန်အမျိုးသမီးခေါင်းဆောင်တွေနဲ့လူအခွင့်ရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်စင်ဒီစိန်ပေးပို့တဲ့သတင်းကိုမက်ခင်ပြူထွေးကတင်ပြပေးပါမယ်ရှင်အာဖဂန်နစ္စတန်နိုင်ငံမှာရှိတဲ့အမေရိကန်တပ်ဖွဲ့တွေကိုစက်တင်ဘာလ17ရက်နေ့နောက်ဆုံးထားပြီးပြန်ရုပ်သိမ်းဖို့ရှိနေတာနဲ့အမျှအာဖဂန်အမျိုးသမီးနဲ့မိန်းကလေးငယ်တွေကြားမှာတော့သူတို့ရရှိထားတဲ့အခြေခံအခွင့်အရေးတွေပြန်ပြီးတော့ဆုံရှုံသွားလိမ့်မလားစိုးရိမ်မှုတွေဖြစ်လာပါတယ်။ငါကတော့နေကမှာတော့မှဆိုရင်ဒီအာဖဂန်နစ္စတန်ဒီဟက်စကေအာရဗ်ကအာဖဂန်အနာဂတ်နဲ့ပတ်သက်လို့လွန်ခဲ့တဲ့နှစ်20ကအခြေအနေမျိုးပြန်ရောက်သွားမှာကိုကျွန်မစိုးရိမ်မိပါတယ်။အနာဂတ်အာဖဂန်မှာတာလီဘန်တွေပါဝင်ခြင်းနဲ့ဆိုရင်တော့သူတို့အနေနဲ့ဆွေးနွေးမှုတွေမှာပါဝင်ပြီးအပေးယူတော့ရှိရပါမယ်။လက်ရှိမှာကိုပဲအာဖဂန်မှာအမျိုးသမီးတိုင်းကြောင်းတက်ခွင့်တက္ကသိုလ်ပညာသင်ယူခွင့်ရကြတာမဟုတ်ပါဘူးအထူးသဖြင့်တာလီဘန်တွေထိန်းချုပ်တဲ့နေရာတွေမှာဒီအခွင့်အရေးမရကြတာပါတာလီဘန်တွေနဲ့ဆက်ဆက်ညှိနှိုင်းနေတဲ့ညီညာရေးဆွေးနွေးပွဲတွေမှာအမျိုးသမီးအနေချင်းပါဝင်တာရှိပေမဲ့အမျိုးသမီးတွေအခုထက်ပိုပြီးတော့ပါဝင်လာနိုင်ဖို့အမျိုးသမီးခေါင်းဆောင်တွေကတောင်းဆိုနေကြတာပါအမျိုးသမီးအခွင့်အရေးပြန်လည်ဆုံးရှုံးရတာမျိုးမဖြစ်အောင်ကြိုးပမ်းသွားမယ်လို့အမျိုးသမီးရေးရာဝန်ကြီးဌာနလက်ထက်ဝန်ကြီးပိုစနန်ဂျလေးကပြောပါတယ်چقدر ما مو پتانسیل مقاومت ما میبینیم بسیار زیاد است فکر میکنم شاید زنای افغان تی شا لوی ده بلو نایگان یی اچی نی اوما به پی پی امیو تمی ری گا رو ترو اخوین یی ا دوی ست پیرو تون لان توا می الا لا ری شی با ری امیو تمی ونجی ثانا ره ما لے ا بیاو ا لے ما پی اون سو سو واوا اچی نی جون یا یین ناو ناو سون اچین تی ست پیرو اخو کان تون لان توا ما با افغان نی نی سو نی مو ری ما اسو یا بات گا ا پھو ون تی یا اونی نے با ون نے ဖာတီမာဂလာနီကလည်းအခုလိုပြောပါရယ်ဦးနော်မေဘရိုင်အမအမေဒမကျွန်တော်တို့အာဖဂန်ပြည်သူတွေညီညွတ်ရပါမယ်ရင်းငယ်အတွက်တိုးတက်မှုတွေရှိအောင်လုပ်ရပါမယ်ဒါကအာဖဂန်အစိုးရကိုယ်စားလှယ်အဖွဲ့တသက်ရဲ့တာဝန်မဟုတ်ပါဘူးတာလီဘန်တွေရောတခြားအားလုံးကရောအာဖဂန်ပြည်သူတိုင်းရဲ့တာဝန်ဖြစ်ပါတယ်လို့ဖာတီမာဂလာနီပြောသွားတာပါလူငယ်တွေ6လအတွင်းအာဖဂန်နစ္စတန်နိုင်ငံမှာလူအများပြားသေဆုံးရတဲ့အထိအမျိုးသမီးတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေရှိခဲ့တာကြောင့်စုရည်မှုတွေကတော့ပိုပြီးတော့များလာနေတယ်လို့လူခွင့်ဦးဆောင်လှုပ်ရှားသူတွေကပြောဆိုကြပါတယ်
နိုင်ငံတကာလူခွင့်ရေးစောင့်ကြည့်လေ့လာရေးအဖွဲ့ Human Rights Watch က Patricia Gosman ကတော့အာဖဂန်မှာအမေရိကန်နဲ့နိုင်ငံတချို့ရဲ့ကူညီထောက်ပံ့မှုတွေအများအပြားရှိနေတာကြောင့်ဒီအချက်နဲ့ပဲတာလီဘန်တွေကိုပြန်ပြီးတော့ဖိအားပေးထိန်းချုပ်နိုင်တယ်လို့ပြောပါတယ်The Afghan state at the moment is entirely လက်ရှိမှာအာဖဂန်တနိုင်ငံလုံးနီးပါးကနိုင်ငံသားရန်မုံငွေအပေါ်မှီကိုနေရတာပါအများစုကိုအမေရိကန်ပြည်ထောင်စုကထောက်ပံ့ပေးနေပါတယ်ဒီငွေတွေနဲ့အစိုးရလစာတွေနဲ့တခြားလိုအပ်ချက်တွေပေးတာစာတင်ကြောင်းတွေနဲ့တခြားအစီအစဉ်တွေလက်ပတ်နေနိုင်တာဖြစ်ပါတယ်ဒီချက်ကိုတခြားကျွမ်းကျင်ပညာရှင်တွေကလည်းသဘောတူကြပါတယ်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အမျိုးသမီးတွေရဲ့အခွင့်အရေးကိုအလျှော့ပေးမှာမဟုတ်ဘူးဆိုတာကိုတာလီဘန်တွေကိုရှင်းရှင်းလင်းလင်းပြောထားတဲ့လို့ပြောကြတာပါ Amnesty International အဖွဲ့က Daniel Belson ကအခုလိုပြောပါတယ် You'll be a missed opportunity for the international community to say that they want in တာလီဘန်တွေကိုလုံခြုံရေးအရာလှုပ်ဆောင်တဲ့အရာတွေကိုပဲလုပ်နိုင်ငံတကာအကြမ်းဖက်အဖွဲ့တွေခြေကုပ်ယူနိုင်အောင်လို့အကာအကွယ်ပေးတာမျိုးမလုပ်နဲ့ဆိုတာတော့ပြောလို့မရပါဘူးတခြားလှုပ်ဆောင်အောင်မယ့်အရာတွေကိုလည်းပြောရပါမယ်အဲ့လိုမှမဟုတ်ရင်တော့ကိုယ့်ဘက်ကအခွင့်အလမ်းဆုံးရှုံးရပါလိမ့်မယ်လူခွင့်ရေးဆိုင်ရာကျွမ်းကျင်ပညာရှင်တွေကတော့အာဖဂန်ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာအမျိုးသမီးတွေပုံမပါဝင်လာမယ်ဆိုရင်အာဖဂန်နိုင်ငံအတွက်ပိုးပြီးတော့လုံခြုံမှုရှိလာစေမယ်ဆိုတာကိုလက်ခံထားကြတာဖြစ်ပါရဲ့ရှင်ကျမခင်မြူထွေးပါရှင် VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါရဲ့ရှင် COVID-19 ရောဂါကူးစက်မှုတွေများလာနေတဲ့ထိုင်းနိုင်ငံမှာစီမင်းတင်ကျက်တဲ့ကန့်သက်ချက်အသစ်တွေထုတ်ပြန်ထားပါတယ် AFP သတင်းကိုအခြေခံပြီးတော့ကိုခင်မောင်စုမင်းကပြောပြပေးပါမယ်ရှင်ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာကိုဗစ်ကပ်ရောဂါကူးစက်မှုအခြေအနေပုံမမြင့်တက်စေတဲ့ညကပွဲရှိတဲ့နေရာတွေနဲ့ပြည်내48ခုကိုအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာနှာခေါင်းစည်းပါဇက်က mask မဖြစ်မနေတက်ဆင်ရမယ်လို့သတ်မှတ်လိုက်ပါတယ်။တချို့နေရာတွေမှာစီကံလိုက်နာမှုမရှိရင်ဒေါ်လာ640နဲ့ညီမျှတဲ့ထိုင်းပတ်ငွေဈေးကြီးပေးဆောင်ရမယ်လို့လည်းသတ်မှတ်ထားပါတယ်။ဒါကြောင့်အာဏာပိုင်တွေကရုပ်ရှင်ယုံတွေ၊ပန်းညံတွေ၊အားကစားယုံတွေ၊ရေကူးကန်တွေ၊ကလေးသိန်းကေဟာတွေနဲ့စပါးဆိုင်တွေကိုပိတ်ထားလိုက်ပါတယ်။စီမင်းတင်းကျပ်မှုတွေထဲမှာဘားဆိုင်တွေ၊ညကပွဲတွေပိတ်ပင်တာနဲ့စားတောက်ဆိုင်တွေမှာဆိုလည်းအရက်ရောင်းချမှုတားမြစ်တာတွေပါဝင်ပါတယ်။ထိုင်းနိုင်ငံမှာကူးစက်မှုရောကြအောင်လှုပ်ဆောင်နိုင်ခဲ့တာ၊ခရီးသွားလာမှုကန့်သတ်နိုင်ခဲ့တာနဲ့ကူးစက်သူတွေကိုအများဆုံးတီးတန့်ထားပေးတာတွေလှုပ်ဆောင်ခဲ့တဲ့အတွေ့ချီးကျူးကြတာတွေလည်းရှိပါတယ်။ဒါပေမဲ့လည်း COVID-19 ကာကွယ်ဆေးထိုးတဲ့လုပ်ငန်းစတင်ရေးမှာနှေးကွေးပြီးဒေသတွင်းကတခြားနိုင်ငံတွေထဲနောက်ကျတဲ့အပေါ်မှာတော့ဝေဖန်မှုတွေခံနေရပါတယ်။လူခါကြောင်ထိုးထိုးไปเราก็ไม่กล้ารับอยู่แล้วไงဒီကယောဂစဖြစ်ပြီးဆိုကြတဲ့ကအရင်ကမလာဘူးမသိတဲ့သူတွေကိုလက်ခံစပင်းညှက်ပေးတာမလုပ်တော့ပါဘူး။ပုံမှန်လာနေကြသူတွေကလည်းအရင်ကတစ်လတစ်ခါဆိုရင်အခုတော့နှစ်လသုံးလရှိမှတစ်ခါပဲလာတော့တယ်။ကျမစီးပွားရေးကယာနုံပြေကိုထိခိုက်ခံရပါတယ်။အစိုးရကလည်းစီကန်းတွေတင်းကျပ်လိုက်တော့ကျမဆိုင်ကပိတ်သိမ်းယူမယ်ရှိတော့တာပေါ့။တဖို့ကဘယ်လိုဟန်ဖြစ်ပါကဒါကဒါကကျမရဲ့ဝန်ကြီးဌာနရဲ့စီမံခန့်ခွဲမှုညံ့ဖြစ်တယ်လို့ပြောနိုင်ပါတယ်။သူတို့ကမှားယွင်းတဲ့ဆုံးဖြတ်ချက်တွေချမှတ်မိတာကိုတနည်းနည်းနဲ့ပြန်ကောင်းအောင်လည်းမလုပ်နိုင်ဘူး။ဒါကြောင့်သူတို့လုပ်ငန်းတွေမချောမွေ့တော့ပါဘူး။သူတို့ကာကွယ်ဆေးဝယ်ယူတာတွေကိုတော့ကောင်းကောင်းမလုပ်နိုင်ကြတော့ပါဘူး။ เพราะว่าเขาไม่ได้เตรียมการไว้ตั้งแต่แรกเนาะไม่ได้เตรียมอะไรเลยဒီကယောဂါကိုကာကွယ်ဖို့အစိုးရကကြိုတင်ပြင်ဆင်တာတခုမှမလုပ်ခဲ့ပါဘူး။အခြေအနေတွေလည်းပိုဆိုးလာရောသူတို့လည်းထိတ်မရတော့ပါဘူး။ထိုင်းဝင်ကြီးချုပ်ပရာယုတ်ချာဦးချာကတော့တနေ့ကိုလူ3သိန်းကာကွယ်ဆေးထိုးမဲ့ကြီးမားတဲ့အစီအစဉ်ကိုစ조사နေကြောင်းသူ့ရဲ့ Facebook မှာရေးသားထားပါတယ်။ဒီကနေ့အတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ VOA TV သတင်းလွှာအစီအစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။